คุณน่ะนีนาชื่อตัวจะเลจิคอมมานด์ใช่มั้ยอันนั้นไปไปไปว่าแล้วก็จะนำแยกสิซะพี่แล้วตัวกูไม่ต้องไปเยอะเลยครับอ๋อหมดเลยด่าแล้วนั้นแหละหมดเลยบ่บ่บ่จริงมั้ยชื่อจะเอาเลยแต่คุณนี่จ้ะเนาะตัวนี้ทีมงานพี่ครับครับๆๆๆชื่อจะเอาเลยเลโก้บ่เนาะเซมคอมเพลนนี่จ้ะบ่เนาะอ่ะคุณนี่ตัวจีลุ้ยเยอะเด้ปัญญาปัญญาบ่ Until I found her, so the ကျွန်တော်ဒီကဗာပြန်ဆိုထားတဲ့အချင်းလေးပေါ့နော်အဲ့ဒီအချင်းကိုပြောရထင်ပါတယ်ဟုတ်ပါတယ်ရှင်းရှင်းပါတယ်အမ်ဒီဗီနဲ့တဘောရိုက်တာပါဟုတ်အဲ့တော့အရင် ဒီဒီမျိုးသမီးရပါတော့ကင်မရာလေးရပါတော့ဟုတ်ကဲ့ကျွန်တော်ပြောဘူးเนาะအဲ့စကားကျွန်တော်ပြောเนาะရအဲ့တော့ဝင်နေပွဲတယ်ပါစတန်ပြရကျွန်တော်ပြောဆိုကြတယ်လည်းပြောပါဘောနော်အစင်မကောင်းဖြစ်နေကြရပါတော့အခုလည်းတို့ကြီးလို့ရတယ်ပညာပညာပေါ့တကယ်တော့မဟုတ်ပါဘူးလို့ကျွန်တော်အခုဒီသင်ခဲ့ပါပဲလို့ပြောချင်ပါတယ်ဒီနေ့ကျွန်တော်တို့လုပ်ပြလိုက်တာဟုတ်ပါတယ်ဟုတ်ကဲ့ဟုတ်ပြီးတော့
iPhone iPhone ဖြစ်သွားတာပေါ့နော်ဗာလဲဆိုတော့ Samsung S23 Ultra iPhone တော့ကျွန်တော်ရဲ့အကြိုက်ဆုံးပေါ့နော်နေ့လည်းမနေ့ fashion yes ကျွန်တော်ပါအဲ့ဒါကျွန်တော်ရဲ့ stylist ပေါ့နော် JD ပေါ့နော်သူ season ပေးရပါအဲ Y2K ဆိုတော့ကျွန်တော်ဝင်နေကြပုံစံလည်းလုံးဝမဟုတ်ပါဘူးအဲ့လိုမျိုးဆိုတော့ तू ကကျွန်တော်မှလည်းတိတ်မရှိတော့ तू ဒါအမြဲဆုံး तू season ပေးရတာပေါ့ဟုတ်ပရိသတ်တွေပြောချင်တဲ့စကားတွေပေါ့โอเคครับครับวันนี้ပြောရင်တော့ဗောနော်ဒီ Samsung ကတော့တကယ်ပါကျွန်တော်လည်းအရင်ကိုအပ်ပြပါတယ်အဲကျွန်တော်လည်းဒီဘယ်တော့တော့ပါလားဒီ Samsung ကိုအမြဲတမ်းဒီဖုန်းကဒီဖုန်းကအမြဲတမ်းပြောနေပါဗောနော်ဆိုတော့ပိတ်သက်ကြည့်တယ် Samsung ကိုကျွန်တော်ချစ်တယ်လို့ချစ်မှတ်တင်ပါတယ်အဲအပ်ပြရပါအောင်ဗောနော်ပြီးတော့ကျွန်တော်ရဲ့နောက်ပိုင်းအလုပ်ပြန်လုပ်မယ့်အလုပ်လေးတွေအပ်ပြရပါအောင်ပြောချင်ပါတယ်ခင်ဗျာချင်းနဲ့ပတ်သက်ပြီး1 manager ပိတ်သက်ပြီးတော့ဒီကနေစကားတစ်ခုလောက်ပါမမနေပါနဲ့ကျွန်တော်ဒီတိုင်းပါပဲလို့ပြောစင်ပါတယ် MTV လေးရိုက်တာပါခင်ဗျာဦးစိန်ကြီးစင်ကြပါပေါ့စင်ကြပါပါခင်ဗျာကျေးဇူးပါဟုတ်ကဲ့ပါကျေးဇူးမင်းတို့ပါခင်ဗျာဟုတ်